နန်ဂျင်းဦးဆရာတော်ရဲ့ရုပ်ကလပ်ကိုတလခွဲကြာထားရှိပူဇော်ခံသွားမှာဖြစ်ပြီးနိုဝင်ဘာ28ရက်နေ့မှာမင်းသက်ကြိုမယ်လို့ကရင်ပြည်နယ်သာသနာရေးမှူးဦးအောင်ကြည်ကပြောပါတယ်။နန်ဂျင်းဦးဆရာတော်ရဲ့ဇာမနာအခမ်းအနားအတွက်ဤတိုင်းတိုင်ပင်စီဝေးပွဲကိုဒီကနေ့ကရင်ပြည်နယ်မြန်ကြီးဦးဒေသမှာပြုလုပ်ခဲ့တာပါ။အဓိကတော့စီဝေးဆုံးဖြတ်ချက်ကတော့နှစ်ခုပဲရှိပါတယ်။ပထမတစ်ခုကတော့ဆရာတော်ကြီးရဲ့ဇာမနာကိုဆရာတော်ကြီးပြန်လည်ရမှုပြီး45ရက်ကြာတဲ့အထိထားမှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကျင်းဇာပနာအဂိဇာပနာကျင်းပမယ့်ရက်ကနိုဝင်ဘာလ28ရက်နေ့အင်္ဂါနေ့ဖြစ်ပါတယ်အဲ့ဒါတစ်ချက်ပါဒုတိယတစ်ချက်ကတော့ဒီဆက်ကော်မတီကော်မတီတွေအသီးသီးဖွဲ့စည်းခြင်းပဲဖြစ်ပါတယ်လောလောဆယ်ဆရာတော်ကြီးဇာပနာနဲ့ပါလို့ဆောင်ရွက်ထားတဲ့အပိုင်းပဲဖြစ်ပါတယ်ဇာပနာအခမ်းအနားမတိုင်မီတရားပွဲတွေကိုလည်းကျင်းပသွားမှာဖြစ်ပြီးဇာပနာအခမ်းအနားအတွက်ငွေကျပ်3,500လျားထားတယ်လို့ကရင်ပြည်နယ်နေကြာဆောက်တက်အထွေထွေတွင်းမှုဘုံမူကြီးဆောက်ချစ်သူကဆိုပါတယ်ကျွန်တော်တို့အခုမြန်ညွန့်ဆရာတို့ရဲ့နောက်ဆုံးဒီသာမဏေပွဲကို45ရက်ကိုရက်ချိန်ရခဲ့တဲ့အချိန်လေးမှာကျွန်တော်တို့အချို့သောကျွန်တော်တို့ကရင်ပြည်နယ်ထဲမှာရှိတဲ့ဟိုနာမည်ကြီးဆရာတော်ပြန်တော်မူတဲ့ပွဲတော်နဲ့ပို့ပြီးတော့စီကသက်မြတ်အောင်ကျွန်တော်တို့ဒီနေ့ဆရာတော်တန်ခါတော်များနဲ့တက္ကတက္ကမတပည့်တို့အားလုံးကိုညနေဆွေးနွေးလာတဲ့အစီအဝေးညနေတိုင်ပင်လာတဲ့အစီအဝေးဆရာတော်ရဲ့နောက်ဆုံးအဲ့ဒီဟိုသာမဏေပွဲတော်ကိုစီစီကကနဲ့အဲကျွန်တော်တို့ဟိုကျင်းပကတော့သွားမယ်ဆိုတာအားလုံးဆုံးဖြတ်ချက်ချလိုက်ပါတယ်ကျွန်တော်တို့အဲ့ဒီဟိုပွဲကြတော့ဟိုမြန်ညွန့်ဆရာတော်ဟိုအပေါ် PGF TKB မကပဲငိုင်းငိုင်းကောင်စီတို့ရောโอเคอยู่อภเษีรยอตาแม่นญูชาโดเยตะเป้จีเบ้เลยอารมณ์တော့ကျွန်တော်တို့ပါဝင်ပူပေါင်းဆောင်ရွက်ပြီးတော့แม่นญูชาโดရဲ့နောက်ဆုံးဟိုสาบนาปวยรอซิซิกากากินบัดตัวมั้ยလို့ဒီနေ့ဆွေးနွေးထားပါတာဆွေးနွေးထားတာဖြစ်ပါတယ်แม่นญูชาโดဟာအောက်တိုဘာ17ရက်နေ့ညပိုင်းကပြည်လုံတော်မူတာဖြစ်ပြီးပြည်လုံတော်မူချိန်မှာ1991ဝါတော်52ဝါရှိပြီလို့သိရပါတယ်